你不就扔了老鳖？好的，没问题。好的。阿罗菜皮呢？就是弄那里边咯。我们就来了。好好的你要不要我就要打到那关了是吧？稍微拍一下你，你要点一下你。打到那关了，再稍微拍一下，我们来拍一下你。好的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 。
Đó đi bao nè, đó đi bao nè.
တို့တွေ့ရတော့ပါဘူးအဲ့ဒါကိုဖုန်းနဲ့မခေါ်ရတော့ဖုန်းနဲ့မခေါ်ရတော့ဗျာကျွန်တော်ဖုန်းနဲ့ခြိုင်တော့မဟုတ်ပါဘူးဒီရတော့ပိတ်လိုက်ဖုန်းနဲ့မခေါ်ရတော့ဗျာချင်းပိတ်လိုက်ပါပြီကျွန်တော်လည်းပွဲကြည့်အောင်ပါဗျာဟာကြီးကြီးအောင်ကြည့်ရတယ်ဗျာဟုတ်ပါဗျာก็ดีนะเนาะทีอ่ะดีเนี่ยเออซาลีก็โดนได้นี่ซาลีตอนนี้ไม่ค่อยแล้วละวันมาละอะมาละวันมาเว้ยอะมาတော့วันออกตัวไปวันออกมาวันออกวันออกมาละဟုတ်တယ်ဗျာနော်အဒီဝဲအပိတ်ချင်းနော်တော်တော်လေးအပိတ်ချင်းဟဲ့ကောင်ဟုတ်ကဲ့ပြန်ချောင်ပေါ်ချပေါ်ချခဏနာခဏတည်းချင်းချင်းငါမင်းမင်းလောက်ရေးစို့ဟုတ်လာပြီးတော့ပြောတာအဲ့ငါမင်းကောင်းတယ်ဗျာနော်လာပြီးရောဒီကနေ့ရိုက်နေနော်ဘာလို့ဘာလို့ရောပိန်းလေးကိုလာတော့ပြင်းနော်ပြီးတော့ဒီဘောရိုက်ချက်တွေရတော့ဒီလိုလိုလိုနော်ဘာလဲဝတ်လောက်ပါလားဝမ်းအော်ပါလားမဝမ်းအော်ပါနော်ဝမ်းအော်ပါဗျဝမ်းအော်ပါနောက်ပြန်มาပြီးမင်းအောက်ကျတော့ဗျနော်ဒီလိုပွဲကောင်းတော့ကျွန်တော်ကပြီးမှတော့ကြောက်တယ်အမဝမ်းအော်ပါနော်ဝါအောင်စားပြီးချိန်ပါပဲကျွန်တော်ကတော့ကိုယ်ကသာကြီးအာမေကိုကျွန်တော်ကလည်းပေးရသားကြီးဘယ်လိုစီများပေးလဲနော်အဲ့ပေးရသားကြီးနဲ့ကျွန်တော်လည်းနှစ်ယောက်အတူတူကြိုင်တာနော်သားကြီးဘယ်လိုစီများပေးမလဲနော်ကျွန်တော်အပြေးတာပဲပြောနေကျွန်တော်ပြင်နေမယ်ဟောအောင်သားကြီးဘယ်လိုစီများပေးပါလဲနော်ဟုတ်ကျွန်တော်ဝါအောင်စားပြီးချိန်ပါပဲဘယ်လိုရှင်းလဲနော်ဒီကကောင်းတဲ့ဘွဲတော်ဒီတော့မကောင်းတာနော်ဒီတော့ကောင်းတဲ့ဘွဲတော်ဒီတက်မကောင်းတာကိုကြီးမောင်ဘောင်းသုံးသိမ်းမိတာမလားဘောင်းသုံးသိမ်းနော်ကိုကြီးမောင်ကိုကြီးမောင်လည်းတကယ်ကိုကြီးမောင်လည်းတော့တိုင်းဘောင်းကိုသူရရတယ်ဒီကထားနေတာအမဝမ်းအော်ဆာဗစ်ချိန်ပါပဲဝေးလို့ဝေးဝမ်းအော်ပဲဆာဗစ်ဝေးသွားတယ်ဗျနော်ဒီအပိပိတရအပိချဲတယ်ဗျနော်အပိချဲကိုပွဲရတယ်ရဲကောင်းတယ်ဗျနော်ဟာဘာလို့မကွာဟဲ့ဟာ3မိနစ်လောက်ရိုက်တာ3မိနစ်လောက်တော့ရိုက်တာအဲ့ဒီဘု3မိနစ်လောက်တော့ရိုက်တာဒီတည်းမြင်တွေ့တဲ့အတိုင်းပဲဗျာနော်လူခေါ်တော့3မိနစ်ကိုရိုက်ကြတယ်ဗျာအမ1 on ပါပဲဟုတ်ကဲ့ဘော3မိနစ်လူခေါ်ဗျာဟုတ်ကဲ့ဒီတည်းမြင်တွေ့တဲ့အတိုင်းပဲဗျာဟုတ်ကဲ့ဒါကြီးရိုက်လို့တလုံးဝေးသွားပြီနော်ပိုက်ဖောက်သွားတယ်ဗျာအမကတော့2 1ပဲသွားပြီနော်လူဘောတို့2 1ပါဗျာဟုတ်ကဲ့ဒါအတူလိုက်ဝယ်ပြန်နော်အားလည်းရှိရောအတင်းလိုက်ပဲပြန်တော့မာမီဗျမာမီဗျလူဘောလေးတကောင်မှန်သွားပြီဗျဘောဘကကျွန်တော်တို့ဘောလေးတို့ဘကတကောင်မှန်သွားတယ်နော်အပြော်ကြီးငပြော်ကြီးတော့လုံးမပြော်ကြီးမှန်သွားတယ်ဗျအေးဒီကြကြဝဲရီယာလာပြီဗျ1 2ပါလူဘောထိုက်ရတယ်လူဘောကမှာတော့အဲ့ဒါဆယ်လို့ဆယ်ပါဘူးဘယ်ဘယ်ဘယ်လည်းမပါတဲ့ကျမအမ2 1စားပြီးချိန်ပါပဲလူဘောတို့ဝမ်းမိုးပါဗျဟုတ်တယ်နော်မိုးကြောင့်ပြည်ပြည်တော့မခင်ဘူးလူစရားနဲ့မိုးကြောင့်လူဘောတို့ဝမ်းမိုးပါနော်ကောင်းတယ်ဗျမိုးကြောင့်လည်းလိုက်ဖမ်းတယ်ဗျနော်အာကောင်းစီအောင်ပါပါအဲ့ဆယ်မိတ်နေတဲ့လူတွေကလက်ထင်းတွေမှာပွင့်သွားပါလက်ထင်းတွေမှာပွင့်သွားပါတော့ရိုက်တယ်လို့လည်းရိုက်တယ်ဘေးထဲမှာထဲထဲမှာပွင့်ထောက်ပုံပဲနော်အဲ့လိုဖြစ်နေပါပြီနော် 1 2 start ချိန်ပါဟာဆက်ကြည့်ရတော့ဘောကတော့ဟုတ်တယ်ဗျာသူချက်တော့ရေးပြနေတယ်ပါတော့ဘိုးပဲပန်းနေတာဘိုးဖမ်းလိုက်ရတယ်ဗျဒီကွဲရတော့ဆယ်ဖို့နေတော့ကနော်ဘယ်လိုလဲရတော့ကျွန်တော်တို့ဒီမှာပြီးကျေးစားပြီးနှစ်ပိုင်းရန်ကျိုးနေစားပြီးချိန်ပါပဲနော်မမောင်ဝင်နေဆောင်ပါပဲဗျအဲ့ပေါ့ပြီဒီချောလေးရစားပြီးတလုံးပေါက်သွားခဲ့ပြန်ပြီနော်ဒီချောရစားပြီးတလုံးပေါက်သွားတယ်ဗျ3 1ပါ
ตากี้โตมี่เดียวทรายปะตากี้อ่ะโตมี่เดียวทรายฉะเลยตากี้อ่ะเดี๋ยวลงมาเดี๋ยวลงมาเสร็จแล้วก็ถั่วมาครับพี่ว่า3บาทครับพี่เนาะสิได้ตากี้อ่ะโหลมาเนาะ3บาทไม่ใช่ครับ3บาทครับพี่เนาะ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 3บาทครับพี่เน
ตรงนั้นไม่ค่อยย้ายเลยพี่ตู้ไปเลยพี่ย้ายเลยเนาะตู้ไปเลยมาตู้ไปเลยมาย้ายโดดอ่ะเซบีพุ่งโดดน้องจะไปไหนพี่น้องยังไม่น้องจะไปไหนพี่น้องยังไม่ทำไมเราวันนี้แบบเนี้ยไม่ได้อะไรพี่น้องเอาเปลี่ยนมีห้าก้อนเลยนะผู้ดีกว่าตีซะกว่าอุชัยเอกโกเบพาอุชัยเอกนั่นเราป้ามาล่ะนั่นเราไม่ป้ามาล่ะไม่กินไม่กินเราไม่ได้ไม่กินเราไม่ได้เนาะไว้ไว้สิกินแม่ตรีวันเนี้ยไปกินไปเดี๋ยวแย่กว่าไม่ไหวเนาะไหนหมอมีเปลี่ยนมาอ๋อวันตรีสามีเชยมาไหมเนาะเอาเจี๊ยบจี้ยาทีป้องตัวมาเนาะเปลี่ยนแล้วจี้จำเลยเนาะเดี๋ยวเราจุดเลยเนาะเปลี่ยนแล้วเราไม่ป้าเอาอย่างดีกว่าเลยมาเนาะดูจี้กูจุดไปมาได้ลูกแข่งไปเนาะยัยยัยยัยมาจี้เลยโอ้เราก็เสียมาเนาะเราไม่ยัยดีกว่าเลยเสียสาวไม่ได้เราเกวมาเราโดนเลยเนาะยัยยัยยัยเสียสาวไม่ดูมาดีกว่าเนี่ยบ้าเราเสียมาไม่ยังเนาะเราก็สามเลยเนาะမိုးကြောစားမိုက်ကထည့်ပေးပါရနော်ချပါပြန်ပြီမိုးကြောစားမိုက်ကထည့်ပေးလာဟုတ်တယ်ပါဟုတ်ဟာကိုရမဲဟာအမှန်13ပါပဲဘူးရောဟုတ်တယ်ကိုရလက်ပြဖို့လေလက်ပြဖို့လေကျင်းနေတော့ပဲဘောလုံးကထားမပေါ့တော့မယ်ပဲအဲမရတော့ကြီးချက်ပေးလိုက်ပြီကောင်းလိုက်လက်ဘူးတွေကောအဲရတယ်ကောင်းလိုက်တော့ကွာလူကောကောနเอาๆๆโมดเก่งจ้าเฮ้ยเสียงนะเฮ้ยไม่ได้เนาะยิบๆยิบๆยัดจ่อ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 เออเสียงอะไรบาลบ่ซ้อมนี่วยอ่ะเนาะดาหนองซ้อมบ่ไปเด้อเนาะหนองซ้อมไว้ตากี้ตากี้ไอ้มาน่ะไปได้ยัดเลยเด้อမေမေကြီးပါဘာဒီတော့ဒီကရန်ရိုးတွေကတော့ဘာပဲမဟုတ်ဘာပဲမလာတော့ဘူးဘုံမရတဲ့နှစ်ပေဖြစ်လာပြီကြည့်ရခဲ့တယ်ဗျနော်ဝေကျော်ကတော့အဲ့လိုလည်းမပြောပါနဲ့ဗျနော်တရားမမအဲ့လိုမပြောပါနဲ့ဗျနော်ဝေကျော်တို့ကခေါင်းနေတာခြေသားအပြင်လူဘွားတို့ရေးရတာပါနော်တကယ်တော့အဲ့လိုကြီးမဟုတ်ပါဘူးနော်ကျွန်တော်ကစားသမားဆိုတာရှုံးနိုင်ရှိတာပဲဗျရှုံးနိုင်ရှိပါဘူးနော်ဒီဘွားတွေကထပ်ပြုတ်ပါပါအမြဲတမ်းပြစ်မဲ့ပွဲကြီးပါနော်နောက်ဖန်အားဘုန်းတော်ဆယ်ထောင်းမှာတော့လူဘောဘကနည်းနည်းလက်တာတယ်ဗျနော်ဟာလူဘောလေးကာတလုံးမိသွားပြီဗျအချက်ကကတ်တာလူဘောရေးကာတလုံးမိသွားပြီနော်အချက်ကတ်နေတယ်လို့ဖိုးဝါဖြစ်သွားပြီဗျအငယ်ဆိုင်နဲ့မော်တယ်လေငယ်ဆိုင်နဲ့မော်တယ်လေဟိုကမျိုးဟိုမိပြီဗျဟိုကိုထိုင်နေတာသုံးပါတယ်ဟိုကမှ6ပါတယ်ဘာလဲကောင်းကျားလေနော်အမ14ပါဘူးကျော်စားတောင်းပန်ကြီးပြေးလာတယ်နော်ဘူးကျော်တောင်းပန်ကြီးပြေးလို့လည်းရတယ်ဗျာနော်တောင်းပန်ကြီးပြေးလို့ရပါတယ်ဟုတ်တယ်ဗျမိချောဆယ်ထောင်းလဲရေလုံးအကြီးပါနော်ရိုက်တယ်ဗျရိုက်တယ်ဗျလုံးလုံးတာကြီးလို့ရိုက်တယ်လို့ပါပြီးပြေးနေတယ်ဟုတ်တယ်ဗျလူဘောကတွေ့နေပြီးတဲ့အခါကျတော့ကျွန်တော်တို့တွေပြီးတော့ရိုက်နေတယ်မှာဘာလို့မှလူဘောကတာပြီးရောအောင်ကောင်းတော့တော့ဘာလို့ဖိုးဝမ်းပါပဲနော်မိလို့မလွယ်ပါဘူးဗျအင်းဘောလေးမိပြန်ပြီဗျအမှန်ကတော့5-1ဖြစ်သွားပြီနော်တာကြီးကိုကြိုက်ဆုံးပဲတော့တော့ကျွန်တော်လည်းကြိုက်လို့ဆောက်တယ်ဗျာအားကြတယ်မကျွန်တော်ပါဘူးကြိုက်လို့စားတယ်မကျန်တော့ဘူးကြတယ်နော် 15 စာပေးချိန်ပဲ
ကြပါလေအားပေးပါလေလောက်တော့ပါလားလောက်တော့ပါလားအလက်ဘူးတော့ကောင်းတယ်ဟမ်မရဘူးဘယ်ရအောင်လို့ဒီဘောပြောပြရမယ်နော်ဒီရအောင်ဘာကြီးလေနှစ်ဆောင်းဒီဘောတဲ့တစ်ချောင်းစားပဲရှိတယ်ဟုတ်တယ်ဒီမှာ51ပါပဲနောက်ထောင်ကြီးတော်တော်ကွာဝမ်ဖိုက်ပဲဒီဘောလုံးဝေးသွားလို့ကနော်အချက်တွေကကောက်တယ်အချက်ကကတ်နေတော့ဒီဘောကမျိုးတွေကနော်အခုဖမ်းနေတယ်ဟုတ်တယ်စောစောဖမ်းနေနေမှာတော့ဘက်ကတာနေနော်ဘောလုံးနဲ့အချောင်းမာဒီကဘိုးတင်နဲ့ဘိုးကျော်တဲ့ပူဖမ်းနိုင်တယ်ဗျာဖိုက်ဝမ်ဆာဗစ်ချိန်ပါပဲဟဲ့မင်းကကားစားချက်ကာရလိုက်ရောအမေဘောဖမ်းလာကြတော့ဦးကဘိုးလုံးနဲ့အချောင်းမပူတာရယ်နော်ဟုတ်ပါဘောဘိုးစင်နဲ့ဘိုးကျော်နဲ့အမေဘောဖမ်းလာကြတာလေမမမမမတက်ဘာလဲဝမ်ဖိုက်ပါပဲဘယ်လိုလဲဘာပေးရမှာဘောကဘောကဖမ်းတယ်မလို့ဘောကဒီမဖမ်းဘူးဖမ်းအောင်ရေးတော့ဒီနေ့တော့တိုင်းတော့မလို့လဲဘောကဖမ်းအောင်โน่ซื้อเงินเอาไม่รู้จักมานะอ๋อๆๆซื้อเลยไอ้หมดโหดิเดี๋ยวอาจารย์จะมาโทรทีนี้โอ้ยโคชิบาดิเปาะเนาะกูช่วยกว่า51มาเว้ยโหดิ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 ချက်ကြီးရနေတဲ့တက်ပါဟုတ်တယ်ဗျာချက်ကြီးရလည်းအရင်ကကောင်းတယ်ဗျာနော်ခင်ဗျာဘာဖြစ်သွားလဲတော့မသိဘူးဗျာဝင်းဝင်းပါချက်ကြီးကလည်းဘာမှမနေဘူးဒီနေ့ပြုတ်နေတာပြောင်းနေတာမဟုတ်ဘူးနော်ဒီဘက်ကမာတော့ဒီဘက်ကမမာဘူးဖြစ်နေတယ်ဗျာမိုးစင်းကမိုးကြောမမာဘူးဖြစ်နေတယ်ဘီဘီဘူဝါဘီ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 ဘယ်ပါဦးဗျာနော်အကြောက်ကြတာကောင်းသွားတာအဲ့တော့ကောင်းအောင်အောင်ကောင်းနေတော့ဒီဘောက15ပါပဲဘောတောင်းတရပြန်ပြီးတော့မမြင်ဘူးဗျโอเคပါဗျာဒီဘောပေးသက်လေးရှိပါရဲ့နော်ဘာကြီးပေးသက်များတယ်ဒီဘောပေးသက်လေးရှိပါရဲ့ဒီဟုတ်နေအမှန်တော့ဖန်တော့ဘာလို့ဖန်လို့ဟာဒီလိုတော့တိုးပါရဲ့နော်တော့မိတယ်ဗျာအမှန်2ပါအမှန်2ပါနော်နည်းနည်းတော့ဖယ်ပေးပါလားအမှန်2ပါဗျာနော်ဘယ်လိုဖြစ်လို့ဝမ်းဝမ်းအကြေမြင်လာပါ့မလားဒီနေ့တော့ကြေဦးစီးကူးတော့လည်းပေးတယ်ဒီမှာမြေပြေးတာဆိုရင်တော့ဘာကြီးကိုယ်တိုင်ကသူကမှချက်ပေးတယ်ခံခဲ့ရတယ်ဗျာနော်ဘယ်လိုလဲအားဟိုကတော့နေပြီးတော့မှားနေပြီလားဝေးရပါဘာဖြစ်လားဆောင်းမစရာကြီးကြောက်စရာကြီးကွာကောင်းပါမိရဲ့ကောင်းပါမိရဲ့ဟုတ်တယ်ကောင်းပါစေဟာနေတယ်ဒီကောင်မကြောက်ဘူးညာမကြောက်ဘူးဒီကောင်ကမမှန်မြုပ်စေလိုက်ရုံးနဲ့ဘုံလမ်းမတော့ကိုရဲ့ခံတာခံတာဒီမှာဒီလုံးတော့ဟုတ်ကဲ့ပါတယ်နော်။တာကြီးရတယ်ဒီဘောဒီဘောကဒီဘောကလည်းတာကြီးတော့တလုံးစီပဲမိသေးတယ်နော်။ကျန်တဲ့လုံးတွေကကြတော့နည်းနည်းစားပြပြတ်တာတွေပါရရနော်။ဆောင်ဒီကြိုးရဲဒီပြတ်တယ်ဆယ်ရဲတော့ကြိုက်တယ်နော်။ကြိုက်တယ်နော်။ချော့တယ်ကျက်ကျော်ပါပါဟုတ်ပါပါအားလေးကဘာလို့မြန်ရင်မမီဘူးပါမမီရအောင်ကျောင်းမှာပြုတ်ကြပါဒီကချက်သားကြီးကျန်တော့ဟုတ်ပါတော့ဟာဘိုးစစ်ဆယ်တယ်ဗျဟာဒီချောဆယ်တယ်လားဟာဘိုးစစ်ဆယ်တယ်ဘိုးလာဘိုးလာဘိုးလာဘာလို့မနေလဲဘိုးလာဒီချောရဲ့ဆယ်တော်ရတော့နေတွေ့နေတယ်ဗျအောင်ရှိအားနေမနေဘူးဗျ38ပေါ်လာဒီဘက်ဆိုင်ဘောဆောင်ပြတ်တယ်ဟုတ်တယ်ဗျနော်အဲဆိုင်ဘောမငြိမ်တာဗျနော်မဖိုက်ထူလာလားဟုတ်တယ်မဖိုက်ထူပါဆယ်ဘီဟာဝါပြီဗျချမ်းမာဝါရယ်နော်
ตาลีย่าย้ายลงดูว่าจะการเนี่ยเช็ดตัวลงมาว่าเลยอ่ะดูว่าชอบมือเขียวเนาะเฮ้ยเพราะว่าอยากจะได้ลงนี่อะไรอ่าลงมาว่าผมกินเลยดไม่ใช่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 ยาดุยยาดุยตอดละมึงบ่โหมาดูตูมากูบ่ได้ยามยามาบ่ได้ยามาเอ้อลูกยาดุยตะเมดุยตอดละมึงเนาะมาดูสิล่ะดูว่าเราได้5ดูสิล่ะดูสิล่ะมาดูสิบ่ะดูสิบ่ะดูเอ้ยนี่เอาเลยบ่ะบางทีบ่ะก็รอขายนอกพอเราปามาหล่าแล้วมาเนี่ยโอ้ยเดี๋ยวๆเดี๋ยวเราไปดูที่มาดูกันไปเนาะโอเคๆๆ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 ๆ
ရမှာဘူးဆိုတာဟုတ်တယ်ဗျာနော်ဒီကနေ့တော့နောက်ပါမမလေးဖြစ်ရပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဘာကြည့်လို့တော့ခိုင်းရပါဘာလဲခိုင်းပါရောဒီနေ့ပြုတ်ပြုတ်သွားခိုင်းရတော့နောက်ဖက်အဲ့လိုထဲမှာကနော်ဘာကြည့်ပါကဟုတ်ကဲ့တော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 ့ဆင်းရဲနေတာဘာကြည့်ပါလဲတော့နေရာဝင်လိုက်တယ်နော်ဟိုကအချောင်းပါဒီကခိုင်းအဲ့လိုထဲမှာဆင်းနေမယ်ဗျာနော်ဘာကြည့်ပါဝင်လိုက်တယ်ဟိုတတိချင်းညောင်းဝင်လာတာကြီးလားမရောဝင်ခဲ့တော့တပန်းအဲ့တော့တာကောမဖတ်ပါဘူးဘာလို့ပြောတော့ကွာအဲ့ဆောင်းမတဲ့အဲ့ဒါလည်းကျေးဇူးတင်ရပါတော့ကြည့်ပါဘုရားဟုတ်ကဲ့အဆောင်းမကိုလို့ဆောင်းမကောင်းလေခင်ဗျားတော့လည်းဘာကြီးလဲဘာကြီးကွဲပြီဟုတ်ကဲ့တော့လုံးဝနေတာဘယ်တော့လဲဘောကစဉ်းစားပါဘောကကွဲမှာဘာလို့ဒီစင်ကုန်တော့မှပဲဟုတ်တယ်ဗျအဆောင်းဝင်ရင်မေးခဲ့တယ်ဟုတ်တယ်ဗျာနော်မိုးကြော်သာခိုင်းနေတဲ့အခွင့်ပြတ်တယ်ဟုတ်ပဲဗျာနော်မိုးကြော်သာခိုင်းနေတဲ့အခွင့်ပြတ်တယ်ပါဟုတ်ပဲဗျာရန်ကုန်ခိုင်းပါဗျာရန်ကုန်ခိုင်းပါဟွသာမင်းတို့ပေါ့ပါဗျာနော်တော့နော်ဟုတ်တယ်ကျွန်တော်တို့တွဲကစားမှာပါပါဖြစ်လဲနေဒီမှာကောင်းတာဝယ်ရနေလက်ဘူးရတယ်ဒီမှာပါလာတော့ဒီဝါကာအရေဆိုဝါနာပွဲလို့ရက်ကတာကြည့်တော့ဘုန်းကြီးကဒီတာခေါင်းရက်တော့ခေါင်းတော့အော်နော်လက်ခံပါဟုတ်ကဲ့လက်ခံပါနော်ဒီဘောမကောင်းလို့မပြောပြတာတော့ကျွန်တော်ကဒီဘက်မှာမရတော့ပါဘူးဗျဒီဘောကမရတော့တော့ခြေရတော့နော်ဘယ်လိုဝင်ခေတုံးတက်ပြတာပါဗျနော်ဒီဘောရန်ကောင်းပါတယ်ဗျနော်ဒီစကားကကောင်းတယ်ဒီမှာကတော့30ဗျ30ပါဗျဆက်လာဆက်ပါနော်ဆက်ပါဖြစ်တော့ဘောကအားချမ်းပါဒီမှာလည်းဒီမှာလည်းဒီမှာလည်းဘာလို့မအားကြ။ဟုတ်ကဲ့။အဲဒါကိုပြည့်ပြည့်လေးလုံးစစ်ကြည့်လို့ဘိုင်းပါဘိုးသမောတော့ကိုဘကအော်ခြင်းဦးမြောက်ပြနော်။အော်ခြင်းဦးမြောက်။ဆောင်းမလာတော့ဒါပဲလုံးလို့။ဘယ်မှာလဲ။သွားကြည့်လိုက်ရင်ပဲထုံးမှာဘွာ။ဒီလိုထုံးမှာဘယ်မှာလဲ။ဟိုတော့ဝမ်းမမပေါ်လာ။အဲ့ဒါမြေ။ဒါအောင်ကြောင်းဆွနေ။အော်ပါတော့။ဟုတ်တယ်။ဟိုကအဲ့လိုမျက်စိတောင်လောက်တာပြပေါ်။
ီတော့ဟုတ်တယ်ဗျာနော်ဘယ်ဆက်ရောက်နေရမှာနော်ဘုဇင်လည်းမဆဲဘူးကြနော်ဘုဇင်လည်းမဆဲဘူးဟုတ်ပါဘူးရက်ကုန်တာလိုက်ကုန်တယ်ကတိကနောက်လာတယ်လေလိုက်ကုန်ကကတိပက္ခနောက်လာတာမဟုတ်ဘူးကြနော်ကျွန်တော်တာကြီးဝယ်အားပေးရဗျာကိုယ်နေပြောရကျွန်တော်နောက်နေလောင်းနေဗျာနော်တာကြီးဝယ်နေကျွန်တော်နောက်နေဟုတ်ပဲရှုံးကျွန်တော်တာကြီးပက္ခနောက်နေတာဒါမှမဟုတ်ဘူးကြနော်ဘယ်យ៉ាងရက်ကိုပဲဟုတ်တယ်တော့တာကြီးနဲ့ကျွန်တော်အညီကလိုပဲနေတာနော်ဒီပြရတဲ့ဒီတော့ကျွန်တော်နဲ့တယောက်အတူတူပဲနေတယ်နော်ဒီကျွန်တော်တို့နဲ့ပြရတယ်တာကြီးနဲ့ကျွန်တော်အတူတူပဲနော်ပြရရတဲ့အောက်ကိုဒီဘက်ကျွန်တော်တစ်ဘက်ပါနော်ကျွန်တော်ဘာသာနာရအေးဒီကမ္ဘာတကယ်မှန်လားဘောလုံးမှန်လားအဲ့ဒါမှန်တယ်ဘောလုံးနဲ့ဘောလုံးနဲ့ဒါတစ်ချက်ပြန်သွားရနော်ပြူလေးပါဗျ။ဟိုကြလား။ဟုတ်ပြီ။ဟာ။ဟိုလေးနဲ့ရောင်းကြတာ။ဟာ။ဟိုကိုလေးကိုလေး။နော်ရာတို့ရာ။ကိုလေးနဲ့ဖယ်လို့ထိုင်ထိုင်ကားလေးမလား။ဟုတ်လား။အဲဒီ။ဒါကလည်းရှေ့ပွားမရတော့ဘူး။ရှေ့တော့ရှေ့တော့ငါ။ဒီကမလို့တော့ဘူး။ဟောလေဗျ။နော်ဘော်လုံးကိုကြည့်ပြီးဘယ်ဘက်ကတော့မကြည့်ဘူးနော်။ဘယ်လိုလေးလားဗျ။ဒါရှေ့ပါပဲ။နော်။ဘယ်ဟောင်းနေမှာလဲ။ဒီကတော့ဘာလို့လဲ။ထိုင်မေးပါလားကို။ဟုတ်ကဲ့။ဘောရတော့နော်။တော့ပြီးလို့မလွယ်ဘူး။အေးစစ်စားပဲချိန်ပါပဲ။ကိုကြီးကိုကြီးပေးတဲ့နေနဲ့အဲ့လိုမျိုးပဲသုံးသက်ပေးစီကြတယ်ဗျာနော်စီရောမပါပါဘူးဗျာနော်စီရောမပါပါဘူးကိုမကဒီလိုဟိုဘက်နဲ့ချုပ်လိုက်ဟိုဘက်ချောင်းဟိုဘက်ချောင်းဟိုဘက်ချောင်းဟိုဘက်နဲ့ရှိရရရဘလောက်စိတ်ရစင်းလိုက်လဲစိတ်အမစိတ်ပဲမကတော့မတက်ဖို့မလွယ်ဘူးဗျာไปเลยครับครับครับ
你呢？厂里那里走完的，老家一上午，老家一上午，老家一上午。ก็ได้เลยนะอยู่ไหนมั้ยโอเคครับครับดิอ่ะจีพี่โอเคครับครับมาครับเสร็จเลยครับเนาะมาเสร็จครับครับโอเคครับครับเอาละครับ เออนี่แค่ข้างมาอ่าเอาละกว่าไม่ดูเลยเอ้ยเสร็จซะเลยเฉยเลยอ่ะที่ครับเจ้าครับนี่ก็ได้ไม่ดูแล้วเนาะอ่ะพี่ครับเจ้าครับโอเคว่าโปรเจ้าครับโอเค เว้ยเอ้ยซาเวชัยบ่เว้ยช่องมาชิมมาแบบเนี้ยช่องเข้ามาแล้วเนาะมีช่องเข้ามาช่องเนี่ยเอาซาเข้านี่ล่ะเข้าดิบ่เนาะเอาเลยกว่าเอ้ยมีช่องเข้าแล้วมีช่องเข้าแล้วแล้วกูเนี่ยว่าแล้วกูเนี่ยว่าใช่ เอามา7 8 8 เนาะเซเลมาบ้านบ่เปียเนาะเนาะมาเซมบ่ไปจรน้องมาเนาะครับเลยครับดากี้อาการเนี่ยดิโอเคครับเลยเลชิรอดีกว่าดากี้จะปูตาเนาะเนาะดูว่าก็มีดาเลยเปียดูว่าก็ส่งเลยเปียเนาะนักงานมาต้องอาเปียเปียเนี่ยย้ายไปเนาะไอ้เปียเนี่ยดิเนาะอันนาเลยเปียเนาะมาเซมาเลยเปียเนาะเซเลมาบ้านบ่เนาะเลยมาเซมาเนี่ยดันสมาเลยมาเลยมาเลยเปียเนาะน้ามาเลยเนี่ยมาเซมาเลยเปียเนาะมีแฟนพิธีมีแล้วตัวเราฟ้าพี่อะไรอย่างเปียเนาะ เซเว่นเลยแบบนี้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 เซเว่นเลย
ဖိုင်းလို့ဖိုင်းလို့မပြီးပါရဲ့။အာမင်းတော့ဟုတ်ပြီကျန်တော့ဖိုင်းလို့တော့ဒါလေးဖိုင်း။အားပေးနေပါအရင်ကဟုတ်ကဲ့ပါဗျာနော်။အားပေးပြီးကျေးဇူးပါဗျာနော်။လေလာဆေလာလာဟုတ်တယ်ဗျာနော်ကျွန်တော်ကဘုန်းတိုင်စီနေပါလေဗျာနော်တာကြီးပေးတဲ့အားမလို့အားမရဖြစ်တာလို့ကျွန်တော်ငားတယ်ပါဗျာနော်ဒါပေမဲ့မဆဲပါနဲ့ဗျာဒီချောစားပြီးပေါ်ရပြီနော်ဒီတော့ဝင်မဲ့ပါလားပြေးပါနော်အမတ်တွဲဆဲပါပါဒီတော့အတိုင်းလေးရောကျော်ရပြီနော်ဒီကြမ်းပါဒီဘွေးရဒီနားမတွေ့ဖြည်းဖြည်းရှောင်းအဲဒီရက်ကတော့ဒီဘွေးရဆုံးဖြတ်မိုးကြော်ပေါ်မူပြီးသွားမယ်ဆိုတာကဲတော့မိုးကြော်အားနဲ့တက်ကိုသိတယ်ဗျာနော်ကွာပြေးရတဲ့လေ။ငါကတော့ဟုတ်7မသွားပြီနော်။လူဝဲကတော့တွင်းထဲကိုတပေခွဲတော့လိုက်နေကြတယ်ဗျ။အဲ့ဒါပဲအဲ့ဒါပဲ။ဟိုဘက်ကတော့တပေခွဲတော့လိုက်နေကြတယ်နော်။တပေခွဲတော့ရှိမယ်ဗျ။မင်္ဂလာပါဗျ။နော်တာလူကတော့ဟုတ်လိုက်မိုးလာတာ။ဒီဘက်ကကျွန်တော်နောက်ဖမ်းလို့မယ်။ဟုတ်ကဲ့လာခဲ့ပါဗျ။နော်လာခဲ့ပါ7ဟုတ်ပါဟုတ်တယ်ဗျနောက်ဘက်ဖတ်ဖို့လည်းမခိုင်ဘူးဖြစ်တယ်နော်တာမီဘက်ကဟုတ်ဆယ်ပါပါဟုတ်ကဲ့ပါတော့ဟိုးတာကျွန်တော်လည်းဘယ်လိုပြောမှန်းတော့မသိတော့ဗျကျေးဇူးပါဗျနော်ကြည့်ပါလေအမောင်လိုက်ရေဟုတ်ကဲ့ပါเซเว่นဟုတ်ပါเนาะမိုက်ကဲစိတ်ကလေးလာတယ်ဟုတ်ကဲ့ကျွန်တော်ကိုမိုက်ကဲမဟုတ်ပြကိုမိုက်ခဲ့ပါဗျာเนาะမိုက်ကဲကပဲတက်တက်ရှိပါတယ်เนาะကျွန်တော်ကိုမိုက်ခဲ့ပါဗျာဟိုလိုင်းလေးနဲ့လူတွေနဲ့နံပါတ်လေးအပြည့်အောင်တော့ထုတ်ထားပါဦးဗျာဟုတ်တယ်ဗျာမီချောစာဘက်ကကျွန်တော်မိုးကြော်အလုံးလုံးနေရဗျာเนาะမီချောစာဘက်ကမိုးကြော်သွားပြီးအလုံးလုံးနေတော့ကျော်နေရကတော့တော့မစိုးဘူးတဲ့ကတော့လည်းမသိဘူးအလိုက်နဲ့ကတော့လားမသိဘူးကိုယ်ကပြီးပြီတဲ့မမရတော့ဘယ်ဆောင်းမနေမြားချင်းဆောင်းမနေမြားဒီနေ့ဘောနဝဲပဲမဖြစ်မဲ့ဘာကြီးပါကျွန်တော်တို့ဒီလိုမနေကျွန်တော်လည်းညုံသားပြီးတော့ကုန်ခဲ့ရတဲ့ပွဲတွေမလဲတော့ဘူးနော်အားကြိုင်မချန်ဘူးကနော်ပြန်ပြန်လမ်းစိတ်လည်းမရှိတော့ဘူးပြန်ခံလာဝါခံလာလိုက်တော့ကျွတ်တို့တွေအားစားမစင်လေ။မအားတော့ရိုင်လုံးနဲ့မစင်၊တို့လုံးနဲ့မစင်ဆိုတော့ဒီကတို့နဲ့မြောင်တို့နဲ့ဒီကတိထိုးစင်။ဘွဲကဘယ်မှာလဲဆိုတော့ကျွန်တော်တို့ကြောက်စင်မင်းစုမှာပါ။ရှင်ပါရှင်ပြည်ဝင်ရှင်ပါ။ကာမီးပြန်ပြီနော်။ကာမီးပြန်ပြီဗျ။ကြာပါ။စီးတော့မရှိဘူး။ဒီဟုတ်တယ်နော်။ဘောကာတလုံးပြီးသွားပြီနော်။အနာတော့ဖွဲ့ရောက်သွားပြီ။နော်ဒီဘောနဲ့ရိုင်တော့ဖွဲ့ဆယ်ပဲပါ။ဒါကြီးကတည်းကဒီကမှာနော်သူမကိုမာမဆီမီရောပဲနော်လက်ကြည့်တော့သူမကိုမာမဆီမီပဲမိပါပြီတရားဝယ်တော့ပြီးဆုံးသွားပြီနော်လူဘောရဲ့ကားနဲ့ပဲပြီးသွားတယ်ဗျ15မှ9မှနဲ့ပါနော်15မှ9မှနဲ့ပါဗျ